လုံးမဲမင်္ဂလာပါဒီနေ့ကတော့ August 30နေ့မှာသတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေထက်ကပထမဆုံးကျွန်တော်ဝင်မျှချင်တဲ့အကြောင်းအရာကတော့ရန်ကုန်နဲ့မန္တလေးအမြန်လမ်းအဲ့ဒီမှာတမိုင်အကွာမှာသူတို့စခန်းရှိတယ်။အဲ့ဒါကနထိုးကြီးကိုကိုဇီးွာเนาะအဲ့ဒီမှာစခန်းရှိတယ်။အဲ့ဒီစခန်းကိုနေပြီးတော့ဝင်ပြီးတော့တိုက်တာ။တိုက်တဲ့အခါကျတော့အဲ့ဒီမှာစစ်သားအယောက်ပေါင်း5ယောက်ကြာဆုံးပြီးတော့သေနတ်9လက်ရရှိတယ်။အဲ့ဒီဗီဒီယိုဖိုင်လေးရှိတယ်เนาะအဲ့ဒီဗီဒီယိုဖိုင်လေးကတကယ်စွန်းစားစောနဲ့သူတို့ရိုက်တယ်အဲ့ဒီမှာတုံလုံးလေးပြီးတော့ထေတဲ့လူလေးရှိတယ်အဲ့ဒီမှာတံရရပြီးတော့မှောက်တဲ့လူလေးရှိတယ်အုံယုံမဲ့အဲ့ဒီမှာဆိုတော့အဲ့ဒီဗီဒီယိုဖိုင်လေးကလည်းကျွန်တော်တို့လုံမှုကွန်ရက်မှာပြတ်နေတဲ့ဗီဒီယိုဖိုင်လေးတစ်ခုဖြစ်တယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်ရဲ့ channel တွေမှာသွားပြီးတော့ကြည့်လို့ရတယ်ဆိုတော့အဲ့ဒီသတင်းကတော့ကျွန်တော်တို့မန္တလေးနဲ့ရန်ကုန်အမြန်လမ်းဆိုတော့ဒီနေရာမှာအဓိက highlight လုပ်တော့ပြောချင်တာကအမြန်လမ်းပေါ်မှာ PDF တွေကထိန်းချုပ်ထားတယ်စုံမိုးထားတယ်သူတို့အဲ့ဒီမှာသူတို့ဒီစက္ကစလိုချင်တယ်လို့ဆိုလို့သူတို့စိတ်ကြိုက်သွားလို့မရတော့ဘူးဆိုတော့ဒီလက္ခဏာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ရန်ကုန်အမြန်လမ်းပေါ်မှာတော့မှရောက်နေပြီဆိုတဲ့ဟာကိုအဓိက message ပေးချင်တဲ့အရာတစ်ခုဖြစ်တယ်နောက်တစ်ခုကရန်ကုန်အပအဝင်တနိုင်ငံလုံးလူငယ်တွေကိုနေပြီးတော့အင်စီကားတွေနဲ့လိုက်ဖမ်းနေတယ်ဆိုတော့စစ်ကားတွေနဲ့ဖမ်းလို့ရှိရင်သူတို့ကသိတယ်စစ်ကားလာလို့ရှိရင်သူတို့ကပြေးမယ်ဆိုတော့ခုကအင်စီကားမှာသူတို့မထင်တယ်လို့အဲ့လိုမျိုးလိုက်ပြီးတော့ဖမ်းကြတယ်ပေါ်တာဆွဲကြတယ်အဲ့ဒီမှာတော့လူဖမ်းမွေးတယ်လုတ်တယ်အဲ့ဒီပေါ်တာဆွဲပြီးတော့အဲ့ဒီကတခါစစ်တစ်ကိုပို့တယ်အဓိကတော့အဲ့ဒီမှာစစ်သားစုဆောင်တာနောက်စစ်သားစုဆောင်တဲ့ဟာကိုအသားရခေါ်တဲ့နီလန်းကိုမသုံးတော့ဘူးခုကတွေးတဲ့နေရာမှာအကုန်ဖမ်းမယ်ပထမကတော့သူတို့ကတော့အုတ်ကြီးကနေပြီးတော့စင်းပေးလိုက်တယ်ဘလောက်ပေးရမယ်ဆိုတဲ့ဟာကိုသူတို့ပေးတယ်အဲ့ဒီပုံစံမျိုးကခုကတိတ်အဆင်မပြေတော့ဘူးလူတွေကထွက်ပြေးတယ်အဲ့ဒီဟာကျတော့ခုကသူတို့ကိုယ်တိုင်ကကားနဲ့အင်စီကားနဲ့လိုက်ဖမ်းနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့တတိမီဒီယာတွေမှာတော်ကိုတွွတ်တွွတ်ကြည့်ကျွန်တော်တို့ဖော်ပြထားတဲ့အရာတွေဖြစ်တဲ့နေ့စဉ်နဲ့ရက်ဆက်နောက်တတိပေးထားတယ်အဲ့လိုမျိုးဖော်ပြထားတယ်ဆိုတာပြည်သူလူထုတွေကိုတတိပေးတာဖြစ်တယ်ပြည်သူလူထုတွေသတင်းတွေနားဆုံးဖို့လို့လည်းဒီနေရာမှာပါဖြစ်လဲဆိုတာကိုဒီနေ့စေမှုထံဥပဒေတို့ဟာဆိုလို့ရှိရင်တကယ်နော်လူဖမ်းပွဲတွေလုပ်နေတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့မှာဖြစ်တယ်နောက်တစ်ခုကမန္တလေးမှာနော်ဒီအပြည့်ရဖို့အတွက်မန္တလေးမှာစစ်မဖြစ်ဖို့အတွက်ဒီမဘာသာလို့ခေါ်တဲ့နော်အမျိုးသားရဲ့အစွန်ရောက်တယ်ပေါ့နော်အဲ့ဒီမန္တလေးမြို့မှာဆန္ဒပြကြတယ်အဲ့ဒီလူရနဲ့ချီပြီးတော့ဆန္ဒပြတယ်အဲ့ဒီမှာအဓိကမန္တလေးမြို့သူမျိုးသားတွေကတော့နည်းနည်းလေးပါပြီးတော့ပခုတ်ကူနဲ့ပေါက်နယ်ကလာပြီးတော့အများပြအဲ့ဒီမှာလာပြီးတော့ဆန္ဒပြကြတယ်အဲ့ဒီဆန္ဒပြတဲ့လူတွေကလည်းအခုနောက်ပြတ်တယ်လို့သူတို့ရဲ့ဆန္ဒရမဟုတ်ဘဲနဲ့ပတ်စံတွေနောက်ခုကတကတအားခက်ခဲတဲ့အချိန်တွေဖြစ်တယ်ဂုံစင်းတို့နဲ့တအားများတဲ့အခါကျတော့လူတွေကပတ်စံလိုအပ်တဲ့ခုစားဝတ်နေရတဲ့တော့သူတို့ကပတ်စံပေးတယ်ပေးပြီးမှအဲ့ဒီလူတွေကိုဆန္ဒပြဖို့ခေါ်တယ်နော်ဘယ်တော့ပေးရလဲမသိဘူးနော်ဆိုတော့ပတ်စံတွေကိုပေးပြီးတော့နေစာပုံစံမျိုးလို့သွားပြီးတော့အဲ့ဒီမှာဆန္ဒပြကြတယ်အဲ့ဒီမှာကျွန်တော်တို့တောင်းဝန်ရှိတဲ့လူလို့ပြောလို့ရတယ်ပြီးလို့ရှိရင်တော့အဲ့ဒီမှာထက်ထဲမြဲမြဲလို့ပြောမလားတကယ်ဒီသင်္ကန်းခြုံပြီးတော့စစ်သားတော့မဟုတ်ဘူးဒါမှမဟုတ်စစ်သားအလုပ်ကိုလုပ်နေတယ်သင်္ကန်းအလုပ်ကိုမလုပ်ဘူးဆိုတော့အဲ့ဒါကပေါက်ကိုတော့နော်လူများလူတိုင်းသိတယ်အမျိုးသားရဲ့အစွမ်းရောက်အဲ့ဒီဥဝေရသူရဲ့တပည့်အရင်ဖြစ်တယ်သူဥဆောင်ပြီးတော့ဆန္ဒပြတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကမွန်ပြည်နယ်တန်ဖြူစရမြို့နယ်မှာဖျားသုံးစုလမ်းပိုင်းမှာဆိုလို့ရှိရင်နော် KNL နဲ့ပူပေါင်းဖွဲ့တွေစီစကားစနဲ့ဒီတိုက်ရတယ်အတိုက်တဲ့ခါကျတော့အဲ့ဒီမှာလူတော်များများသေးတယ်အဲ့ဒီမှာအလောင်းဟာဆိုလို့ချင်း6လောင်းသိမ်းစေးရမိတယ်6လောင်းသုံးသိမ်းစေးရမိတယ်ဆိုတော့အဲ့ဒီမှာအလောင်းကပြန်ကျင့်နေတာပဲသူတို့ဖော်ပြထားတာကိုတွေ့ရတယ်ဆိုတော့အဓိကဘာဖြစ်လို့ဒီ online ပေါ်မှာဒီအယုတ်တွေကိုသေးတဲ့အလောင်းတွေကိုဘာဖြစ်လို့တင်လဲဆိုလို့ရှိရင်ခုသတင်းကြားတာကစကားစကားဒီအမခန့်ကြီးအသက်အမခန့်ကြီးကိုအဲ့ဒီ company ကမအလာရဲ့သား company ဖြစ်နေတယ်နော်အသက်အမခန့်ကြီးပေးတာဆိုတော့ခုစစ်သားကဆိုလို့ရှိရင်တော်ကိုသေးတယ်သေးတဲ့ခါကျတော့သူတို့ကအမခန့်ကြီးကအဲ့ဒီမှာပေးဖို့တည်းမပေးချင်တော့မပေးချင်တဲ့ခါကျတော့အခုသေးတယ်လို့ကြားလို့ရှိရင်အဲ့ဒီဟာကိုပျောက်ဆုံးတဲ့စင်းပျောက်ဆုံးတဲ့စင်းလို့ပြောတဲ့အခါမှာခုဖက်မှာအလင်းဝင်တာတို့ဘာလို့ဆိုလို့ရှိရင်သူတို့ကစာဖောက်လေဖြစ်တဲ့ခါကျတော့သူတို့ကမပေးယူမပေးဘူးဆိုတဲ့ခါကျတော့ရိုးရိုးသေးတဲ့ဟာဆိုတော့သူတို့ပေးရတယ်ဆိုတော့အဲ့ဒီသေးတဲ့ဟာကိုအလောင်းတွေကိုအဲ့ဒီ body တွေကိုတွေ့ရမှအဲ့ဒီလူတွေကဒီရော်ကြီးတွေကိုရတယ်ရတဲ့ခါကျတော့အခုဒီဖက်ကလည်းကိုချင်းစာနာတဲ့သဘောလားမလဲတော့မသိဘူးသူတို့ရဲ့အလောင်းတွေကိုဖော်ပြတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်သူတို့ရဲ့ခံစားခွင့်လေးတွေရအောင်ဆိုပြီးမှတကယ်တကယ်ကြည့်လို့ရှိရင်တော့အဲ့ဒါအလောင်းတွေကိုတင်လာတော့နောက်သဘောရင်မကြဘူးကျွန်တော်တွေ့တော့ဘာဖြစ်ဆိုတော့လူတွေအလောင်းတွေကိုပြီးတော့ဒီ Facebook ရဲ့ Senior Secret တွေကလည်းတော်တော်ကိုဖြစ်တယ်အမှန်ဆိုရင်တော့ဒီလိုအလောင်းတွေပါတင်လို့မရဘူးเนาะပုံတွေပါလေဟိုဟာဖြစ်တဲ့အခါကျတော့တကယ်ပို့ဆိုပက်ဆက်တွေအဲ့လိုမျိုးအဒီဟာတွေကိုတင်လို့မရဘူးသူရဲ့ Senior Secret တွေဘာပဲမဲ့ဒီ Facebook ကလည်းသူတွေလှုပ်ရှားတာပဲနော်လှုပ်ရှားတာပဲသူများတွေခြေတယ်အဒီဟာကိုအဲ့ဒီအတွက်သူကတော့เนาะအဒီမှာ
จอยาเดวินเนี่ยจอยาขายาเดตัวเลยอันนี้เป็นสัญจรไปตัวเลยลักษณะเลยชีเลยสุดท้ายก็จะรอตัวก็น่าเลยอยากเห็นเฟซบุ๊กเยอะสิมีสิกันเวลาเลยฉะนั้นอันนี้เนี่ยเราลองดูยูลองดูที่นั่นเราบารุสก็สุดเป็นสัตว์อายูโซแปนโซอันนี้มีหัวเรือเราฉะนั้นเราติดกูไม่เจ้าเนาะฉะนั้นเรานายเราบารุยูยูตีเราบารุสเราโตตีเราฉะนั้นลูกก็อันดับดีก็ฉะนั้นเราตีท่าเมื่อ KNN ลูกเขาเรียก KNU เนี่ย PDF ดีก็ป้องมือเราฉะนั้นเราตีละอากูตัวเรามาเน้นเนี่ยโอ้ไม่เอาดีเต็มเว้ยเนาะไอ้ดิไต้เว้ยพี่บิดเนาะไปมาไอ้ดิมา KNU วัดต้นน้ำมีเจ้าตัวเลยเนาะไอ้ดิมาไต้เว้ยมันลงว่ามาป่าตัวลูกตัวนี้มันใส่ตัวเราเราไม่พี่ตัวเลยพี่ตัวเลยขามาคู่อันนี้เนี่ยเลยสุสุเลยพี่ละเลยนะสุสุเลยพี่ละเลยดิมีเอาดิโดอคุณาก็ดิลิกิคอมมิวเตอร์บาร์ดูมีเอาดิพี่มาเลยดิซีเดตโดพินซีเนเดสุเรตทีนี้นี่เจ้าละเลยสรุปคู่กับคู่มองเป็นในทางชุดเสียมาพี่ละเราบอกพี่ต้องสูเนาะพี่ต้องสูมาดิมาไต้เว้ยพี่เด้พี่ต้องทำก้าวตัวเช่นเช่นเลยชาเลยเนาะเช่นเช่นเลยชาเลยอามีเอดิโบนันดามยาบ่เนาะนันดามยาดูอุ้งสองเนี่ยฮะนันดามยาเลยเอเยนัวตัดจอกูปัทมาสมาอาไทยไปมาเด็กเกสิอุซิโชติยาดิพี่อะไรเขียนเลยปัทโทไลเดสระตัวอุซิโชข่ายก้ามละข่ายน้องอาบังเผาตัวมานังอาบังเผาตัวมาถูกปั๊มมันลุ่มลำเฮาฉะนั้นดูปัทมาตัวเราก็ถึงจีเอคัวเราเด็กเกสือว่าเราไปมายาวไปเรื่องที่ดอกเปล่านามิจงเจ้าตัวเป็นนามิเซนเปล่าปั๊มสระตัวนั้นยี่มันเด็กเกสัชินามันลุ่มได้มันลุ่มได้ลูกอ่ะเนาะขนาดเลยเป็นนามิจีไหมน้องไปส่วนนามิเจ้าตัวเราไหมพอเป็นสุดเราตัวเราอ่ะมันการมันโลกฟีบอ่ะเนาะเป็นสัญญาเย็ดเป็นตัวเราโลกเดชสุดเลยปงสัญญาว่าเราหัวเราไม่หัวเราดีเนี่ยตอนนี้ต้องไม่จ่ายบีปัทมาดวงว่าเป็นเราที่ตุนนำเนี่ยเป็นเราจีเกเดเลยนะจีเกเดเลยสุดเราเราอาเปเกเดเลยอเมริกันก็รู้ดีในวินาทีชาลูดเราอาเปเกเดเลยแต่เป็นแม่น้องสงชาเราเสียดีเลยเพียงชูตัวอะไรขนาดเราคุณแท็กซี่เบนเนาะไม่เจ้าตัวเราเบนสุดเราคู่เคทีอะไรเยอะแล้วนั่นแต่ก็เคเอ็นยูก็ติงเนี่ยแหละระดับมาลีตามมาเลยนะคือน่าขนาดไปกูเชื่อเองมาบ้างสุดแล้วก็คู่กับตัวเลยดี KTL ก็อันนี้มันเนราอุ่นกับตัวเลยอามิกาสุดแล้วตามมาเลยนี่มีมาอันนี้สุดแล้วตัวเชิงเชิงช้าจ้าเลยสุดแล้ว KNU เราอันนั้นที่มาเลยตัวเราเก่าเนี่ยตัดที่เก่าเนี่ย KNU ว่าเราเชิงเชิงสุดแล้วตัวเราตัดที่เก่าเนี่ยแต่แม่แต่กี้ตัวกี้ที่สักการ์สันเนี่ยช้าเราไม่ใช่ตัวเราแต่ที่มีชีวิตเอาไว้สมุนไพรนะแล้วบุชุดทอมในเปียวตัวเราตัวนั้นยังก็ตัวกี้เลยได้รู้เชิงนี่คนนั้นเสียงมันลงกูตัวเราแล้วให้ยังไงมาเป็นลูกจ้าเลยสุดแล้วสุดแล้วดิสก้าตัวกี้ตัวที่ทอมมันนะ KNU มาสุดแล้วปัตมาดงว่าแกอันนี้ผู้ชมทั้งหมดเนี่ยพอโดนมาตัวเราใส่สูเลยไอ้ที่แอนยูเลยไอ้ที่ตรงว่าเอ๋ก็มีตัวมีมันเต็งเดียวเลยมีตัวมีนายตั้งนายเนี่ยนายเราเต็งท้าวองลูกเจ้าแล้วก็มีบางสิ่งเจ้าด้วยเลยเนาะสำหรับแอนยูภาษาปีเดียวเองพามาเจ้าลงมันได้เราตัวเราติดเกตตัวอะไรยี่มาพอโดนเจ้ามาเลยมวยมีหนาแน่นเราดำมวยก็ซาจ้าละสำหรับอะไรก็ตัวเราก็ตัวตีเดียวเองสำหรับดีเอ๋เราเพียวเพียวได้ทันเราได้ขัดจ้าเราตัวเราอมยิ้มมือเลยชิลาเลยเนาะไม่ได้เช่นนี้มีคนชนเราตัวเดียวบ้าไม่เพียวเพียวอ่ะคุณKTLA เนี่ยเบฟพีดาเบฟพีพี KNLA เนี่ยดิสักการ์สันพีดาเบฟพีพีก็ยิงเพิ่มมาเนเนลีเนี่ยสุสุกุกุเลพีลาเลยนั่นเนเนลีแต่ในจ้าลาเลยสุดเด็ดนิ่งก็จะนอนดูตัวเลยนั่นลูกคู่กับสักการ์สันยาสว่างส่งน้อยเย่เย่เสสเสลงเย่เดบิลูซิจงสุราชิเลยเนาะบิลูซิจงหาสโลเชตันทบกันนามิจิเลยอันนี้มันเล่ยเย่ใส่เย่ชีเลยเตยเย่พี่เย่ชีเลยอันนี้มันเกิดสว่างเลยแอปเปิลเพย์ตัวทุกคนมันโดนเนี่ยอันนี้มันชีเลยบิลูซิจงสุราอันนี้บิลูซิจงเนี่ยเกิดแต่พี่ไปเราเย่ขาดเลยพี่เล่ไปเราซิจงมุ่งเป้าเป็นง่ายอ่ะนะพีดีเอฟเด็กผ่านอะไรอันนี้บิลูซิจงน้องบิลูซิจงมาสุราอันนี้บิลูซิจงแต่เปลี่ยนในวิสุทธิ์จังโอ้ดีตัวที่มีเดียนี่มาพอจะทาราก็เปลี่ยนมาเจอเดอันทุกข์ก็จะน่าดองมองดองมองดองกันในวิดอเอเอก็เสร็จวิดอทุสิสเนี่ยเอริมาไปมีนี่เดลุตาดังพี่เนี่ยต้องพิวเดเอริมาสิบดุขัดตีเดเนาะเอริมาพิสุลุทุเดน่าต้องย้อนน่าต้องในชอบทำนี้บ้างกูตัวดูเอริการนี่แบบเกิดเท่าเดเอริมาตัวดูแยกกว่าไรแยกกว่าไรกูขันสิกูเปลี่ยนเลยประตูเปลี่ยนเลยสโลชันเนาะ A R S A ดู A R A ดู R S O เนาะตัวดูดิเล่นนักการเงินก็แชมป์เล่นนักการเงินก็ดิมุสเนทีก็เล่นนักการเงินก็ตัวดูก็เล่นนักการเงินไปเดปีมาแยกกว่าไรแยกกว่าไรกงลงไอ้ดิมาขันสิกบินฮาระอันนี้เปียร์เราอันนี้ก็ไต่ดับตัวเลสโลเชนอันนี้มามุสลิมเลยก็ไต่ละงาสักกษัตริย์มุสลิมก็ไต่ละไต่ได้ขาดจาระหัวชาได้ขาดจาระไอ้ดิมาโอบาลียอไอ้ดิมาในเงินตะการก็โอบาลียออีกาตัดแค่บาเดปิดตัวทุกข์ก็เล่าเนี่ยอันนั้นตัวดอกแค่เดนียาพี่เด็กนั่นตัวดอกแค่เดนียาพี่เด็กบางทีสุดเราตัวรู้เย่โรฮิงญาเย่อิชูกันในเงินตะการมาชินเนี่ยขาดจาระไอ้ดิฮาก็เชิงลงเอกดูขับปีนี่เลยนั่นดูขับปีนี่เลยสุดเราตัวรู้อะไรอย่าตัวมันทรายดอกเนาะไอ้ดีตัวก็อุ้งส่งเนี่ยรูนิเซียงอองโลบาโดตัวพี่เราทำด้วยตัวทรายขนาดเนี่ยตัวมันทรายว่าเดี๋ยวเล่นให้กันเลยกันท่าเดียวสุดกูนั่งเล็บพี่เราไปเนาะตัวทรายตัวลูกเชฟยันนารมีอะไรเราอะไรจังแล้วตัวก็มันทรายดอกสุดเลยฮะตัวกูนั่งเล็บพี่เราไปเนาะส่วนเด็กจะเราคู่กับไอ้ดีเทมันเด็กเก่งมองดูเทมันเด็กเก่งใต้ในเดลูเบก้าประตูเดลูสุดเชนจะน้องเรามุสลิมเนาะมุสลิมเวก้าดีก้ามีอาชีพเด็กตัวก็ขันใต้เนี่ยสิบตาขันใต้ดาแค่น
เนาะปิดประตูทุกคันใต้นี่นะเนาะไอ้ดีมาเนาะไอ้ดีเขาก็จะนอนรถตู้ยาเลยสำหรับดับเบิ้ลพีพีเนาะไอ้ดีอันนี้ตัวดอกก็เอาเงินในบีไอ้ดีมองรถเทียร์สขันเนี่ยมีอายุเต็งในบีไม่รู้ชื่อเราเสด็จเนี่ยง่ามายกว่ามันที่นี่แต่เดี๋ยวจะลาเนี่ยเสด็จก็วันใต้นี่บีสุดท้ายก็ที่นี่แต่เดี๋ยวเอาเงินเนี่ยจะนอนรถตู้ยาเลยนั่นคือว่าเล็กตัวเนาะเล็กตัวมีเล็กตัวสุดโอ้ประมาณเล็กตัวยาโดโรบุสระก็ยาเพิ่มมาเป็นกรณีเพิ่มมาเนาะข้ามายาชอบตัวยาต้องก่อนในเราชอบใต้ตรงเนี่ยไอ้ดีมาใต้เด็ดใต้เด็ดขาจะเราชอบใต้ตรงนั้นลงในใต้เด็ดกูลงนั้นลงที่เด็ดก็ต้องสีเพชรสีตัวเลยสุดท้ายก็ตัวยาเนี่ยนั่นคือการมาอลากามีกูปุ่มมาเปรียวถ้าเป็นแม่นักสาเก่าเลยเนาะนักสาเก่าเลยพี่ลูกชิ้นเราลงงานขวัญต้องเรียกเสียมีดีกว่าสุดลูกชิ้นเนาะจะนอนรถต้องสาเก่าเลยเนาะลงงานขวัญด้วยสุดลูกชิ้นต้องสาเก่าไปรอไอ้มาเปรียวมีดีสุดลูกชิ้นเนาะจะนอนรถนักสาเก่าเลยมีอะไรโอ้ยาตะกอมาเว้แต่ในในลาเลยดูเด็กเด็กชิมาเว้ตะโคลุลาเลยนั่นทำไปไม่มีตาข้ากันนักสักเก่าเด็กไปลงเชนต้องงานขึ้นมาสรุปเชนต้องสักเก่าเด็กสุดท้ายเด็กนั่นทุกคนก็มันเลยแต่งตัวพิจิตรมิวเนมาสรุปเชนเลี้ยมอยู่อันเนตตาวัดได้สักครั้งก็งูในวิดอเต็มไปเลยดีสุดท้ายก็ชนนรู้แต่ในมีเดียในมาตรีอะไรนั่นทุกคนก็ยังเป็นในมาเงินลิงไกน์เลยชีเด็กอะไรก็ออนไลน์ลิลิมูจับเพียงลงนามิจีเด็กอะไรก็ကျွန်တော်တို့ဒီတရင်ထွက်လာတော့ကြာပြီကျွန်တော်မလေးရှားကနဝန်ကြီးချုပ်ဟောင်းနော်သူနဲ့လင်မယားနှစ်ယောက်ကအဲ့ဒီမှာထိထိဝင်ပါတဲ့ခါကျတော့အခုဒီမလေးရှားရဲကနေပြီးတော့အဲ့ဒီဝန်ကြီးချုပ်ဟောင်းနဲ့သူ့ရဲ့မယားကိုနော်သူတို့လင်မယားနှစ်ယောက်ကိုရဲကနေပြီးတော့စစ်ဆေးနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကဒီနေ့တရင်ထုတကယ်လူပြည်သူလူထုချားမှာရိုက်ခတ်တဲ့တရင်တစ်ပုတ်ဖြစ်တယ်အဲ့ဒါကဘာလဲဆိုလို့ရှိရင်တရုတ်ကနေပြီးတော့ TNLA ကိုနေပြီးတော့ချက်ချင်းပြည်ရဖို့အတွက်ရွှေလီမှာရှိတဲ့လူချုံရဲ့ကော်မတီကနေပြီးတော့အဲ့ဒီမှာသွားပြီးတော့စာတစံပို့လိုက်တယ်နော်ဒီအနယ်လေးကိုနော်ချက်ချင်းအပြည့်ရပါနော်ပြည့်ရပါတကယ်တမ်းမရဘူးဆိုလို့ချင်းကြောက်ရွံ့ကြိုးနွံ့ဆုံးမတုန်တင်နေနေကိုသုံးမယ်နော်ကြောက်ရွံ့ကြောက်လောက်အောင်နော်ကြိုးနွံ့ဆိုတော့တကယ်သူတို့ကိုခရောက်လောက်အောင်နော်ဆုံးမမယ်ဆိုတဲ့ဟာကိုသူတို့ပြင်းပြင်းထန်ထန်စကားလုံးကိုသုံးပြီးတော့ဒီ TNLA ကိုစတဲ့ဆောင်ပို့လိုက်တဲ့ဆိုတဲ့တင်းပဲဖြစ်တယ်ဆိုတော့ဒီဟာကတော်တော်ကိုရိုက်ခတ်တဲ့တင်းတဲ့ပို့ဖြစ်တယ်ဒီတရုတ်ကမြန်မာနိုင်ငံရဲ့နိုင်ငံရေးမှာတကယ်ပြည်တွင်းရေးမှာထက်ထဲဝင်ဝင်သူ့ကြုံမှုတွေလှုပ်ချင်တာလှုပ်ချင်တာဒါပေမဲ့သူတို့လှုပ်တော့လှုပ်ချင်တယ်ဒါပေမဲ့မလှုပ်ရဲဘူးเนาะမလှုပ်ရဲဘူးဘာဖြစ်ဆိုတော့သူတို့တရုတ်နိုင်ငံကစီးပွားရေးနိုင်ငံပဲเนาะစီးပွားရေးနဲ့လှုပ်ပဲလှုပ်မယ်ဒါပေမဲ့အဲ့ဒီနိုင်ငံကအကျွေးရအောင်တင်းအောင်လှုပ်မယ်ပြီးလို့ရှိရင်တော့အဲ့ဒီနိုင်ငံတွေကိုသိမ်းမယ်အကျွေးနဲ့ရတဲ့ဟာကိုကုန်သိမ်းမယ်အဲ့လိုမျိုးလှုပ်တဲ့နည်းစနစ်ပဲသူတို့ကတိုက်ပွဲကိုလိုလားတဲ့နိုင်ငံတော့မဟုတ်ဘူးเนาะနိုင်ငံတော့မဟုတ်ဘူးသူတို့ကစီးပွားရေးအဲ့ဒီစင်းရတဲ့နိုင်ငံတွေကိုပတ်စံအများကြီးပေးတယ်နောက်ဆုံးမပေးနိုင်လို့ရှိရင်သူတို့ဖြစ်နဲ့အာဏာတွေအဲ့လိုမျိုးစိုးမိုးတယ်အဲစိုးမိုးတယ်မြန်မာနိုင်ငံကိုပဲချိလိုက်တော့နော်မအလာဘလောက်ထိနော်အောက်ကျိုးခံနေရတယ်လေဆိုတော့အဲ့ဒါကိုပဲချိလိုက်နော်ဆိုတော့အဲ့လိုမျိုးပုံစံမျိုးအခုကအပြည့်ရခိုင်တာကအဲ့ဒီနိုင်ငံသားတွေတရုတ်နိုင်ငံသားတွေမြန်မာနိုင်ငံထဲမှာရှိတယ်သူတို့ရဲ့အသက်တွေလုပ်ငန်းတွေအဲ့ဒီမှာစီစဉ်ဥစ္စာတွေဝန်ထမ်းတွေလုပ်ငန်းမှာရှိတယ်သူတို့တွေကိုကာကွယ်ပြရမယ်နဲ့ကာကွယ်ပြရမယ်ပြီးလို့ရှိရင်နေဆက်တစ်လျှောက်မှာရှိတဲ့ဒီတရုတ်ပြည်သူလူထုတို့ရဲ့အသက်အိုးအိမ်တွေကိုလုံခြုံရေးတွေကိုပေးရမယ်တရုတ်ပြည်သူတွေနဲ့တရုတ်အစိုးရနဲ့ပူးပေါင်းမှုတော့လုပ်ရမယ်ဆိုတဲ့ဟာကိုဒီနေ့ထုတ်ပြန်လိုက်တယ်နော်ထုတ်ပြန်လိုက်တဲ့တင်းအဲ့ဒီတင်းကကျွန်တော်တို့ရှမ်းဝါတင်းလို့ဘာလို့မှတော့တရားဝင်ထုတ်ပြန်တာမဟုတ်ပဲနဲ့ဒီတင်းမီဒီယာလောကတွေမှာတော်တော်ကိုရက်ခတ်နေတယ်နော်အဲ့ဒီစာမူရင်းကိုလည်းကျွန်တော်တို့ပေါက်ကြားနေတယ်အဲ့ဒီ TNLA မှာပို့လိုက်တယ်ပို့လိုက်တယ်ဆိုတော့ဒီပေရတော့ TNLA ကိုတကယ်ပို့တယ်ဆိုတဲ့ဟာကိုတင်းမီဒီယာကနေပြီးတော့အခု TNLA ကတာဝန်ကျော်ရတယ်သူကလည်းအတည်ပြုထားတယ်ဟုတ်တယ်ဒီတင်းကပိုင်တယ်ဆိုတဲ့ဟာကိုနော်ဆိုတော့တော်တော်ကိုရက်ခတ်နေတယ်ဒီတင်းကဆိုတဲ့ခါကျတော့တရုတ်ကပျော်ပျော်တင်းတင်းနဲ့ဝင်ရောက်စုတ်ဖတ်တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့ဒါကတော့တကယ်တည်င်းဆိုအနေနဲ့ဒီနေ့တွေ့ရတယ်ဆိုတော့ညီနောင်သုံးခွေကဘလို့တုံ့ပြန်မလဲဆိုတဲ့ဟာကိုကျွန်တော်တို့ဆက်လိုက်တော့ကျွန်တော်တို့စောင့်စားရမှာဖြစ်တယ်ဆိုတော့ဒီနေ့ August 30ရက်နေ့မှာတည်င်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေကဒီလောက်ပဲဆိုတော့နောက်နေ့မှာပြန်ဆုံကြရအောင်ဟုတ်က Subscribe ကိုနေခါလို့ကိုနေပေးချပါပဲကျွန်တော်ဒီ